စိတ်ချပါအကူကိုချစ်လေးရအောင်လာခဲ့မှာနန်းလင်းတွေဘလောက်ပူရအောင်လာခဲ့မှာနော်ဟုတ်တယ်လေပေးရမတိုင်ခင်လာမှာလေခွင့်ယူပြီးလာမှာလေအော်အလုတ်ကပကာသနာပါအေးစင်းကိုယုံကိုပိုင်နေနော်ခွင့်ယူပြီးလာခဲ့မှာစိတ်ချဆက်ဆက်ဆောင်နေချစ်လေးရအောင်လာခဲ့မှာတိလာအင်းအင်းအင်းပြီးရပြီးရအဲ့ဒါဒါပဲနော်ဟဲ့ဂျာယုဖုန်းစားတော့မယ်စိတ်တာ A few moments later Hello ဂျာယီလားဟုတ်ဟိုလေမင်းတို့လေခွင့်လေးလိုချင်လို့ဟဲ့ဟာခွင့်ဟုတ်လားဟုတ်တယ်လေဂျာယီကလည်းခွင့်လိုချင်လို့မင်းတို့ကလည်းရုံးချိန်နောက်ကြခွင့်လိုရတယ်အားကြီးကလည်းထက်လို့ချင်တယ်လို့ပါဂျာယီမင်းတို့လေးဟိုနေကိုပြန်ချင်လို့ပါအဖေနဲ့မင်းနဲ့ရှိရဲ့နေကိုပြန်ချင်လို့ပါသူကပျက်ရတယ်ဆိုလို့ရှင်လဲကားလမတ်တရားကုန်ပြီဂျာယီအားကြောင့်ခွင့်လေးလိုချင်လို့ပါဂျာယီနော်လို့ပါဟုတ်ကဲ့ဟုတ်ကဲ့ဟဲ့လေအဲ့ဒါခွင်းတော့ရပြီယီကိုကိုနဲ့တွေ့ရတော့မယ်ဩကားလည်းမဖြစ်အောင်ပါပဲကားလည်းမတော့ဖြစ်တော့မယ်ဟာတကြံတွင်းမှာဘာလုပ်ရင်ကောင်းမလဲနော် staycation မဲ့နေရမလားဒါမှမဟုတ်ပူပါတီပဲတွားရင်ကောင်းမလားအမလီလမ်းပျောက်နေပြီဟာဟင်းဘာတကြံနဲ့တွားခြင်းနဲ့ခီးရလည်းတွားခြင်းတည်းရဲ့နေုံနေုံခိုကောင်းမအောင်မေးကြည့်အောင်မယ်Hello. Hello. Hey, တထက်။ Hey, ဘာတော့။တကြံပလန်လေးတကြံပလန်။အာဘာလဲဟာမတော်။ဟာနင်ကလေငါတို့ staycation ပဲတွားကြမလား။ဒါမှမဟုတ်ဘာတစ်ခုကလေဟာဘာတကြံလုံးမှာတဲ့။ငါးကောင်နေရသူရှင်းထားရမှာလေဘလူကိုပြန်နေရပဲ။ဒါမှမဟုတ်နင်ခီးတွားကျင်လား။ခီးတွားကျင်နေရရင်နော်ငါကဘယ်တော့ ready ပဲ။အပြင်ထွားရမယ်အတွင်းကိုတွေးကိုမတွေးကျင်ဘူးဟာပူရဘူးနဲ့။အမလေတွေးလိုက်တာနဲ့တောင်ပူနေမတွားမတွားဘူးဘယ်မှမတွား။ဟာနင်ကလေလုတ်ပါငါတွားကျင်တယ်လေလုတ်ပါလိုက်ခဲ့။တွားဘူး။နင်ကလေတွားမယ်လို့နော်။ဟာမတွားပါဘူးဆို။ဟာတွားတဲ့နေဟာငါ့ဘာငါပဲတွားတော့မယ်ဟဲ့ဟန်နီဟန်နီအော်ဖုန်းကချရသွားပြီအိမ်မာလေးအေးအေးဆေးဆေးနေလို့ရမယ်အခွင့်အရေးကိုသူတို့မှာဒီကြံရောက်ဖို့တနစ်ပတ်လုံးစောင့်နေရတာကိုကကိုမှအေးအေးဆေးဆေးတီဗီလေးကြည့်အေးအေးဆေးနေလို့ရရအောင်ရတယ်ဒူမမလိုက်လဲငါ့ဟာငါတွားမယ်ငါ့ဟာငါတွားပြီးတော့လေ Facebook story တွေ post တွေမှာပလူပြန်အောင်ပျော်ပြအောင်မကြည့်နေအကောင့်နေကောင်မတွေရတယ်ခေါ်တာကိုမလိုက်ကြအောင်အခုတကြံတော့ရောက်နေဘဲမှလည်းမတော်ရသူများရေးတော့ပဲကြည်နေရဘာဝကျွေးကြောင်လဲအပြင်းသွားတဲ့နာအိမ်မမနေချင်ဘူးတကြံပြင်းထွက်ချင်တယ်ဟာတကြံကားလေးကြည်လိုက်ပုံလေးစားလိုက်အခုဆောင်ရင်းနဲ့အိမ်မနေရစိမ့်မဲဟာတနေ့ပတ်လုံးတကြံပြည့်ရည်ကြီးပဲဆိုပူတော်ကောင်းမှာရပါတယ်ကိုရပါအပြစ်ပါဘူးတကြံပိတ်ရခဏလေးပဲရတာလေပြီးတော့နေတွေကလည်းပူနေရဆိုတော့မလာပါနဲ့ရတယ်ရတယ်အိမ်မှာပဲအမေကိုအချိန်ပေးလိုက်လေနော်တတိယကိစ္စမရှိဘူးအဲ့ဆိုဒါပဲနော်ချစ်တယ်အဘွားတာ A few moments later ငါကောင်းလေးကိုလွှားလိုက်အောင်ကောင်းလေးကိုလွန်လိုက်တာဘွားမာတဲ့လေးလာသိင်းယူဖို့အရေးကြီးဆုံးကချစ်မေတ္တာတွေကိုပိတ်တတ်ဖို့နဲ့အချစ်တွေကိုလက်ခံတတ်ဖို့ပဲမကောင်းလေးကိုသတိရလိုက်တာကိုအင်းကြီးပဲဟုတ်ကူကူအင်းကြီးပဲစံလူလေးဝယ်ထားတာလောလိုက်တာလူရီယာလည်းတော့ဒီလိုတကြံပိတ်ရမှာပျော်ပါသောက်စားအခုတို့ဖြစ်မဲ့ဟာတွေကိုလည်းမရှောင်ရမထိန်ကြဘူးဒီလိုတကြံပိတ်ရမှာလေတရားလေးနောက်ဥပိုလ်လေးယူမှပဲငိမ့်ချမ်းတာလူရီယာလည်းကိုနောက်ပါမယ်အလုပ်ကြတော့မလုပ်ကြအောင်သူတို့ရင်သိမ့်မှပဲတိကြတယ်ဖျားတရားလို့တော့မယ်ဆိုအဲ့ဖုန်းကလာပြီဟယ်လိုဟေးဝင်ပါအားလားပြော့ပါတော့
ဒီမှာငါပလင်းသလုံးယူထားတယ်ကြံပေးရငါတို့ဒီမှာ wifi ပြီးတောက်ရအောင်နင်လာမယ်ဆိုတော့တခြားလူတွေပဲခေါ်လိုက်မယ်လေအမလီဘာဟောတစ်ခွက်တစ်ဖလားရမှာတော့အမလီအမလီဟဲငါအဆန်ချရနေတော့မှငရဲကြီးကြီးနေပြီသိလားဟာဘာလားဟာမလာဘူးမလာဘူးနင်းမဲအမတောက်တက်လာနော်တကြံတတွင်းလုံးလဲမိုးရိုးမနေနဲ့အောင်ဟွန်းဒါပဲဒါပဲဟာအာယုံမဲဟာလေငါငါဖျားတရားလေးလောက်တာပဲအေးချမ်းတယ်တကြံမတိုင်ခင်တော့ပြတောက်မယ်ဆိုသူတို့ထိတ်ဆုံးအောင်ဟာဘူးမမခေါ်တော့ငါဘာငါပဲတောက်ငါတို့တော့ဒီပိတ်ရက်လေးအားလုံးပဲတောက်ရတာတောက်တယ်တရားမင်းစင်းတိုင်းအောင်တောက်တယ်